Nightmare Story ကိုအပြင်းအထန်ဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူအရိနမာရေးသားထားတဲ့အံဩပနံဖြစ်ရစမ်းဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ Nightmare Story Channel ကနေအခုလိုဖြစ်ရစမ်းရှင်ဇာတ်လမ်းလေးကိုတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါဦးဗျာဗီဒီယိုတစ်တန်းထဲမှာအကြည့်ရှာဖို့အတွက်လေးဘီနောက်ကနူဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဒီနေ့မှတော့ကျွန်တော်နေ ကျွန်တော်ရဲ့တပည့်ကျော်ဆောဘလူတို့ကတလားမှတစ်ချေနှင်းစီကောင်ဘိုးဘွားရိတ်တာကိုတွားရောက်လေးရှိတဲ့အချိန်ရောက်ရှိသွားခဲ့ပါလေအကြောင်းကတော့ကျွန်တော်ရဲ့မိဘဘိုးဘွားတွေရဲ့ဇာတိအချက်မျိုးဝါခင်မမျိုးမှအဖိုးချင်းကအာကိုအာသာမရှိတာနဲ့ဘိုးဘွားရိတ်တာမှာလာရောက်ခိုးလုနေတာကြောင့်ကျွန်တော်လဲကိုယ့်ရဲ့အဖိုးတယောက်လိုမှတ်ယူလိုက်ပြီးတော့တနေ့သမ ्या တွားရောက်လှူဒန်းတာပါကျွန်တော်လဲဝါခင်မမျိုးမှရှိတဲ့အဖိုးချင်းစီကိုတော့လှူဒန်းဖို့အတွက်တလားကိုတစ်ချေမပြတ်မကွက်မှန်မှန်တွားရောက်လေးရှိပြီးတော့ အဖိုး chainId နဲ့ကုရင်ချင်းကလျက်ရှိတဲ့အဖိုးတစ်ယောက် ਨੇ တည်ချွန်းခင်မင်ခဲ့ပါတယ်။အဖိုးရဲ့နာမည်ကအဖိုးဦးအောင်ချေဖြစ်ပြီးတော့စစ်ကြီးခေကစာရေးဆရာဘဝမှာနှစ်ပေါင်း၄၀ကျော်အကျဉ်းလေခဲ့ရတယ်လို့ပြောပါသေး။ကျွန်တော်လည်းစာပေဝါဒနာရှိသူဖြစ်တာနဲ့နှစ်ပေါင်း၄၀ကျော်စာပေလောကမှာအကျဉ်းလေခဲ့တယ်ဆိုတဲ့အဖိုးဦးအောင်ချေကတော့အထူးပဲစိတ်ဝင်စားခဲ့ပါတယ်။မြမမှုနေဘယ်မှာတက္ကီးစကားတက်ငယ်ကြားဆိုတဲ့ဇာတ်အတိုင်းကိုထက်အသက်အရွယ်ကြီးရင့်တဲ့သူတွေရဲ့အတွေးကြုံအသိပညာတွေကိုလည်း မတန်းတင်ထားလို့ရှိပါသေး යි ။ကျွန်တော်ကတော့ဥအောင်ချင်းပြောပြတဲ့ဇာတ်ကားတွေမှာထူချာစမ်းကြယ်အန်အောပဲကောင်းတဲ့အဖြစ်အပျက်တစ်ခုလဲပါရှိပါသေးတယ်။မအောင်ချင်းရဲ့ညီမရင်းဖြစ်သူဒေါ်လေးနဲ့ဦးလေးတို့ကအင်ဂျင်မြောင်တော်ရအောင်မတော့ဇရေတစောင်ဆောက်လုပ်ပြီးကမဒန်တရားပွားများအားထုတ်နေကြတာနှစ်ပေါင်း၂၀ကြာခဲ့ပါပြီ။ဒီနေ့မှတော့မအောင်ချင်းကဒေါ်လေးစီကိုတွားရောက်လစ်ပဲ့ရင်အင်ဂျင်မြောင်ကတီလာရှင်အူတမတယောက်အလောင်းတော်ကပ်တဖောက်ကိုဖူးတီးခဲ့ရတယ်ဆိုတဲ့တဲ့င်းစကားကပြောင်းလဲရဲ့ရှိနေပါသေး යි ။ ဒီတ <S ess> ော့ကသူ့ရဲ့အသက်က၃၁နှစ်သားရှိပြီဘင်မဲ့ဒီသတင်းစကားကိုအတော်ဆိတ်ဝင်စားခဲ့ပြီးမကြာခင်မှာပဲတော်လီကမောင်းအုံချင်ကိုခေါ်ပြီးတော့တရားအဖို့ဒုံရောက်နေတဲ့အတူပဲမအုတ်တရာနေတဲ့တီလာရှင်ဇယက်ကိုခေါ်သွားပါတယ်ဇယက်ကိုရောက်တော့ဆရာလေးမအုတ်တရာကအလောင်းတော်ကပ်တဖတ်ကိုယူပြီးဖူတွေးကြရတယ်လို့ကြားရပါရင်ဘလို့သွားပြီးဘလို့ဖူတွေးကြရတာလဲဆိုတာကိုကြားသိနေတာနဲ့လာခဲ့ကြတာဖြစ်ပြီးတော့တစိလောက်ပြောပြစမ်းပါလို့ဆရာလေးကစတင်လိုက်တော့ အဲ့ဒီမှာဆရာလေးမအုတ်ဒရာကဖြှားခင်းပြီးထိုင်ကြပါအောင်နားကြပါအောင်လို့ပြောပြီးအနည်းမှရှိတဲ့ရေတကောင်ကရေတွေကိုတော့ဖလားတစ်ခုနဲ့ငှဲ့ပြီးတော့တျောက်ပြီးတျောက်ပီးရင်လေဒေါ်လေးတို့ကကြားကြင်လို့အခုလိုလာမေးတယ်ဆိုတော့ဒီအချောင်းကိုပြောရရင်တော့တဆွေဆွေတမြင်မြင်နဲ့လွမ်းပြလွမ်းနာကြပြီးမစားနိုင်မအိနိုင်အံကိုဖြစ်သွားတာပဲဒေါ်လေးရဲ့လို့ပြောပါတယ်ပြီးတော့ဆရာလေးမအုတ်ဒရာကဒဇုံတစ်ခုကိုတွေးတော့နေတဲ့လက္ခဏာနဲ့ငေးဆိုင်ပြီးကြည်နေတာကိုတွေ့ရပါ යි အဲ့ဒီမှာဒေါ်လေးက ကိုယ်တိုင်မြောက်ဖို့လို့မဖူးရပေမယ့်တဆင့်စကားတဆင့်နာကြားရတဲ့ကဘလို့ဂျီညုံမက်မသိဘူးဆရာလေးကိုတိုင်ဖူးတွေ့ခဲ့ရသူဆိုတော့ဆရာလေးရဲ့အတွေ့အကြုံတွေကိုကြားရရင်အင်မတန်ဝမ်းသာရမှာဖြစ်ပြီးတော့ဆရာလေးရဲ့အဖို့မှလည်းနေဖန်ခရိုပို့ပြီးတဲ့ကုတေကအလွန်ကြီးမားမော်မြတ်တဲ့အကြောင်းအတန်တန်တိုက်တွန်းလိုက်တော့ပြောကြားခဲ့ပါ යි ဂျီတော်ကဝယ်ဆရာလေးရဲ့မျက်နှာကကြည်လင်လာပြီးဒေါ်လေးတို့လည်းဒီလောက်တောင်ကြားချင်းနေဆိုရင်တော့ပြောရတာဘောလို့ပြောပြီးတော့ရေတကောင်းကိုသူ့နေရာသူပြန်ထားလိုက်ပြီးတော့ မောင်ချေနှုတ်ရဲ့နာမလာထိုင်ပြီးသူ့ရဲ့ကိုယ်တွေကိုပြပြပါတယ်။တည့်ရဲ့198ခုနှစ်ဒီဘိုလေးလာပြင်းကနေပြည်တော်တောင်မှာဆရာလေးတို့တီလာရှင်နေ၁၀ပါးတီလာယူပြီးတော့ဥပုပ်ဆောင်နေကြပါတယ်။စီကုံကစက်တရီဥဆန်ထိုင်းကဥပုပ်တွေကိုဆုံရီစားတော့ပြီးပြန်လာမှာတော့ကြောင်းတဲ့အဝင်ကိုရောက်တော့ရေချမ်းစင်တဲ့စီရလေးမှာအမောပြေခဏဝင်ပြီးထိုင်နေပါတယ်။ဒီချိန်မှာပဲအသက်30လောက်ရှိပြီလို့ခန့်မှန်းရတဲ့ဥစဉ်တဖားနဲ့နောက်ကကြောင်းသားလေးတစ်ယောက်ရောက်လာပြီး ဒီကြောင့်လိုက်ကဘလိုခေါ်လဲလို့မေးတော့ဆရာလေးကအင်ဂျင်တိုးရလို့ခေါ်တဲ့ကြောင့်ရှောက်လိုက်တော့ဒီတိုးရမှာဟိန္ဒရာကတီလာရှင်မဟုတ်တရာရှိလားလို့မေးပါတယ်အဲရနဲ့ဆရာလေးကဘာဂိစများရှိလို့လဲလို့မေးလိုက်တော့မဟုတ်တရာကဟိုအိတ်တုံးကဥပဇင်းနဲ့မောင်းနှမအရင်းတော်ခဲ့တယ်ကွအဲဒီဘွားတော်ကဥပဇင်းကထွက်ရပေါရင်အလောင်းတော်ကပ်တဘာကိုသုံးောင်းတီးတီးလိုက်ဖို့မဲလို့မဟုတ်တရာကတောင်းဆိုခဲ့တာကြောင့်ပို့ပေးပါမယ်လို့ဝန်ခံကြိပေးခဲ့တယ်ကွ အဲ့ဒီဘွားမှာပဲတွေ့ရပောက်ကိုတစ်ချိန်ပို့ခဲ့ပြီးပြီးအခုနောက်ဘွားမှာလည်းဒုတိယအကြိမ်လည်းပို့ခဲ့ပြီးပြီးခွဲ့အခုလက်ရှိဘွားမှာတော့တတိယအကြိမ်နောက်ဆုံးအဖြစ်နဲ့သွားခြင်းနဲ့ဆိုရင်လိုက်ပို့ပြေးမယ်ဆိုပြီးတော့တမင်လာခေါ်လာခွဲ့ဆရာလေးလည်းရုတ်တရက်အန်ဟောသွားပြီးတော့အရှင်ဘွားတုံကမောင်နှမတွေကမမျော်လင့်မယ်အခုလို့တွေ့ရတာနဲ့ဝမ်းသာလွန်းတာနဲ့ဒါနဲ့နေပါအောင်ဖခင်တပည့်တော်မှာကတုံးဘွားတောင်းကူနေပြီးပဲဒီလိုဆိုရင်ဥပဇင်းရဲ့အတက်ကဘယ်လောက်ရှိပြီးလဲလို့မေးလိုက်တော့ ကဲပါဦးစင်းရဲ့အသက်တွေပါနေမေးမနေပါနဲ့မအိုဒရကတုံးဘဝကူးနေပေမဲ့ဦးစင်းကတော့တဘဝပဲရှိသေးတယ်ကွအဲ့ဒါနဲ့ဆရာလေးကဝန်တာအားရနဲ့ဒီဘေတော့တိတ်ပြီးကန်ထူတာပဲဖေဟာအလုံးတော်ကပ်တဖတ်ကိုအေးရင်ဘွားတွေကဖူးတွေးကြရတဲ့ပါရမီတက်ခံကြောင်ထင်မရဲ့ဖူးခြင်းနဲ့အာယုန်တွေပေါ်နေတာတနေ့တော့ရှိနေပြီလို့ရှောက်လိုက်ပါလေကဲလိုက်မယ်ဆိုရင်လေအခုပဲသွားမယ်ကွရင်မားမကြပါဘူးကွခုနိ့ပဲကြာမှာပါ ဆောင်ချင်း प प ောင် ਨੇ အဝေဆာနင်းနေပပတော့ယူခဲ့ဟောရီចောင်းသားလေးပါခေါ်သွားမြ мян လည်းပြန်လာခဲ့တော့ဒီလိုပြောလိုက်ပြီးတော့သူနဲ့သူပါလာတဲ့ចောင်းသားလေးကိုထည့်ပေးလိုက်ပြီးចောင်းသားလေးရဲ့နာမည်ကမောင်ထွန်းစောပါဆရာလေးလည်းအဝေဆာတင်းယုံလောက်ကိုယူသွားပြီးတော့အတူနေကြတဲ့တီလာရှင်လေးကိုပြည်မျိုးမှာ9နှစ်လောက်တော်နေအောင်မယ်လို့ပြောပြီးတော့ထွန်းစောနဲ့အတူထွက်လာခဲ့လိုက်ပါတယ်ပြည်မျိုးကိုရောက်တော့တမောဆိတ်ကိုတန်းဆင်းလိုက်ပြီးတမောပေါ်တက်မိတဲ့အခါမှာတော့ တိလရှင်နှစ်ပါးကိုတွေးခဲ့ပါတယ်။အရင်မှပဲသူတို့တွေကဆရာလေးကိုမြင်မြင်ချင်းမြဲဝန္တာအာရနဲ့စီချိုနှုတ်ဆက်ကြပြီးတော့ဥပဇင်းရဲ့ညီမမဟုတ်ဒရဆိုလာလားဆရာလေးလားလို့မေးကြပါတယ်။ဥပဇင်းကဟုတ်တယ်ကြောင်းကိုပြောလိုက်တော့ဆရာလေးနှစ်ပါးလည်းအရှင်သိလိုက်တာမဟုတ်ဒရရယ်ခြေချသလိုပဲလာတွေ့တာပါရမီဖြူလိုက်တာဆိုပြီးတော့ဝန္တာအာရပြောကြပါတယ်။ခြာနေတိလရှင်နှစ်ပါးကဘယ်ကလာပြီးဘယ်ကိုသွားကြမှာလဲလို့ဆရာလေးကမေးတော့မြေအောင်ကလာတဲ့အကြောင်း ချွေဆက်တော်ဖျားကိုဖျားဘူးသွားမိကြောင်ပြောလိုက်တော့ဦးစင်းကအတော်ပဲဦးစင်းတို့လည်းဆက်တော်ရဖျားကိုဖျားဘူးလာကြတာပဲအတူတူသွားကြမယ်လို့ပြောပါတယ်ဒီလိုနဲ့တင်မိုးဘုံမှာညားရကြပြီးမနှဲ့လင်းတော့မိမူးစိတ်ကန်းကိုဆိုင်ပြီးတင်ဖုံးဘုံကဆင်းပြီးတော့ချွေဆက်တော်ဖျားကိုဖူးခဲ့ပါတယ်ညနေရောက်တော့ဖျားဘူးပြီးညားရပြီးတော့နှောင်းနေ့မှလည်းတည့်ရလုံလုံးဖျားဘူးပြီးညားရတော့ချွေဆက်တော်မကြီးနဲ့ညားဖြစ်သွားပါတယ်မနှဲ့လင်းတော့အတူလာတဲ့တီလာရှင်တစ်ပါးကချွေဆက်တော်မှာနေခဲ့ကြပြီး ဆရာလေးတို့ကတော့အနှောင့်အယှက်တဲတဲကိုရှည်ကျင်ခီထွက်ခဲ့ပါလေ။သုံးနာချိန်လောက်ရောက်တော့ပိုက်သေးခလည်းဆလာလာပြီးဒီတော့မှပဲဦးစင်ကငါပြောသေးတလုံးစီပြေးတာနဲ့တွုံစုံနဲ့နှစ်ယောက်သားတစ်ပင်အောင်မှထိုင်ပြီးစားလိုက်တော့တလုံးတည်းနဲ့ပဲ bại ဝသွားပြီးတော့တယ်။မလဲမစားတော့ပါဘူး။တောင်ကြီးတောကြီးတွေကိုတက်လိုက်ဆင်းလိုက်နဲ့တွားရပေမယ့်မောခြင်းပန်းခြင်းမရှိပဲတက်တက်တာတာနဲ့ပဲတွားနေရပါလေ။ညနေနေဝင်ခါနီးတော့ဦးစင်ကအခုညတော့တဲမှာပဲအိပ်ကြမယ်လို့ပြောပါတယ်။ဒီတော့မှပဲဆရာလေးက ကြားရွေစင်းတွေကိုကြောက်တဲ့အကြောင်းပြောလိုက်တော့ဦးစင်ကမကြောက်ဖို့အကြောင်းနဲ့စီတုံးနဲ့ချပြထားမိအကြောင်းပြောပါတယ်။ကဲကဲကဲဘာမှမကြောက်ကြနဲ့ဦးဝစင်စီတုံးနဲ့ချထားပေးမယ်။စီဝိုင်းကအကျဲကြီးဆိုတော့ခင်ကြီးခင်ငယ်သွားချင်ရင်လေအပြင်မထွက်ပဲစီဝိုင်းထဲမှာပဲသွားပေါ့။ဦးစင်ကတော့မิตรကြံမှန်စီးပြန့်ရင်နဲ့အပြင်ကနေစောင့်ပြီးအိတ်ပေးမယ်ကွဲ့။စိတ်ချလက်ချတာအိတ်ချအကြောင်းရှိရင်တော့လမ်းပြီးခေါ်လိုက်ပေါ့ကွဲ့။အရင်းလုံးနဲ့တဖြည်းဖြည်းမှောင်လာပြီးတော့တော်ကြီးတဲမှာတော့ တော်ရရင်တရိုက်ဆန်ရဲ့ဟိနဲ့ဟုတ်တဲ့ဦးတန်တွေကဆူညံလို့နေခဲ့ပါ යි ဒီလိုနဲ့ဆရာလေးလေးကုစိတ်ကောင်မတင်နိုင်တာနဲ့တစ်ခါနဲ့ချုံမွေးချငိုပါတော့တယ်ဒီရောမှထွန်းစောကလက်ခုလက်ဝါတီပြီးဆရာလေးကလည်းဗျကျွန်တော်လိုကလေးကမကြောက်ဖ ೇನೆ ဆရာလေးကကြောက်လို့ငိုရသေးတယ်အမရဲလို့ပြောပြီးရှိနေပါ යි ဒီလိုရင်နေတဲ့အတန်ကိုစီဝိုင်းရဲ့အပြင်ဘက်မှာဆောင်းနေတဲ့ဥပစိန်ကကြာတော့ဟေးထွန်းစောဘာဖြစ်နေတာလဲဟော်ဒီမှာဖះ ဆရာလေးမဟုတ်ドラကကြောက်လို့တယ်ဖေဟာငိုလဲငိုနေတယ်ဖေမကြောက်ပါနဲ့ခွဲ့ဥစဉ်လဲရှိတာပဲဘာမှမဖြစ်ပါဘူးစိတ်ချလက်ချသာအိတ်ကြပါအဲဒီတော့မှပဲဆရာလေ ई, းတို့လဲတစ်ခါတည်းနဲ့အိတ်ပြောထွားလိုက်ပြီးတော့မနဲ့လင်းလို့ဥစဉ်ကနှိုးတော့မှပဲနှိုးခဲ့ပါလေဒါနဲ့စံချောင်းတည်းမှာမျက်နှာတက်လိုက်ပြီးဥစဉ်ကငပြောသည်တလုံးစီပေးတာနဲ့စားလိုက်ပြန်ပါလေကဲခရီးဆက်ကြမယ်ခွဲ့ဒီတစ်ခေါက်တော့ရောက်ပြီခွဲ့အဲဒီလိုနဲ့ဆက်လာခဲ့လိုက်ပြီး ပထမတောင်ပေါ်ကိုတက်ပြီးကြော်စင်းလိုက်တော့အခြေခုငွေပြားကြီးတွေခင်းထားတဲ့အပေါကနင်းသွားခဲ့ပါလေ။ဒီနောက်မှာတော့ငကားကြီးတစ်ကောင်ရှိပြီးပပြင်းကြီးတွေထောင်းနေတာမြင်လိုက်ရတော့ဆရာလေးလည်းလက်မီတော့နောက်ဆုတ်လိုက်ပါလေ။အဲဒီမှာထွန်စောကအရှင်မဟုတ်ပါဘူးဆရာလေးရဲ့အယောက်ကြီးတွေပါ။အရင်းလုံးနဲ့ငကားကြီးတစ်ကောင်ဂျာကနေလမ်းလေးတိုင်ပဲဥပစင်းကရှေ့ကကြွားပြီးဆရာလေးကအလဲကထွန်စောကနောက်ကနေတန်းစီပြီးတော့လိုက်သွားပါလေ။ညနေဆောင်တော့ငကားလန်းကနေထွက်ပြီးတော့ ပဂရိငွေအောင်တောက်နေတဲ့တဲပြင်းကြီးဘုတ်ကိုရှားတော်ပြံပါလေအဲ့ဒီငွေတဲပြင်းကြီးကိုဖြတ်ကြောပြီးကြောက်ဖြာကြီးကားထားတဲ့လှိုင်းကုတ်တစ်ခုကိုတွေးရပြံပါလေအဲ့ဒီလှိုင်းကုတ်ကတော့အလောင်းတော်ကတပါခေအောင်ဆက်မဲတော်မူတဲ့ဝေပါရတောင်ရဲ့တောင်ဖက်မြက်နာပါကဲအခုတော့အချိန်မရှိတော့ဘူးကွအပြင်ကနေအာယုံပြုတ်ပြီးဖူးကြမေတော့ဘာအန်ဒီမှမရှိဘူးကွစတုမာတွေနတ်မင်းကြီးတွေစောင့်နေတယ်သူတော်ကောင်းကိုကားခွဲတယ်သူရုံမာကိုလက်မခံဘူးကွအဲ့ဒီမှာဆရာလေးက ဒီတောင်ကိုဘာလို့ခေါ်လဲလို့မေးလိုက်တော့ဟော်ရီတောင်ကအလောင်းတော်ကက်တပတောင်းခွဲ့ဝေပါရတောင်းဟိုနောက်ဖက်ကတောင်ကဝေပုံလာတောင်းလို့ခေါ်ရဲခွဲ့ဆရာလေးကလှမ်းပြီးကြည့်လိုက်တော့တောင်တစ်ခုလုံးကလင်းထိန်နေပြီးကြယ်တွေပြနေသလိုပဲတက်တာကတည်းဆင်းတာကဆင်းနေကုမျိုးနေတာကိုမြင်တွေ့နေရပါတယ်ဒါနဲ့ဆရာလေးကဝေပါရတောင်နဲ့ဝေပုံလာတောင်ဟာရာဇကြိုးပြီကိုယန်နေခဲ့တဲ့တောင်ကားလုံးမှာပါဝင်ခဲ့တဲ့ဝေပုံလာတောင်းလားလို့မေးလိုက်တော့မဟုတ်ပါဘူးခွဲ့ အဲ့ဒီတောင်တွေကဒီတောင်နှလုံးရဲ့နာမည်ကိုယူပြီးမှိတ်ထားတာရာဇကြိုပြီရန်နေတဲ့တောင်ငါးလုံးကိုဥပစင်ရောက်ဖို့တွေကြကယ်လို့ကက်တပအလောင်းတော့ဒါဝေပါရတောင်ဆောင်ထဲမှာရှိတယ်ဆိုရင်အဲ့ဒီတောင်ဆောင်ထဲမှာရှိတယ်နေလေဘာမှမရှိပါဘူးကြွပထမအတ္တငါရဏတင်တော့ကရာဇကြိုပြီဝေပါရတောင်ရဲ့လိုင်ကူဝါမှာရှမဟာကက်တပအမှုပြုတ်ပြီးတော့ပထမအတ္တငါရဏတင်ခဲ့တယ်ကြမ်းစာရေးတဲ့ဆရာတွေကလည်းလူသားမှခနာကိုတွေဖြစ်နေတော့ ဝိဇာဇ oji တပတိတို့လိုမြေရှိုးမိုးပြနိုင်တဲ့တခုမှရှိတော့ဟိမွန်တာကဝေဘာရတောင်နဲ့ဝေဘုံလာတောင်ကိုမရောက်နိုင်တော့မတိဘူးွဲ့မတိတော့မရှိဘူးလို့ထင်ပြီးလူတိုင်းသိတဲ့ရာဇကြောပြီကဝေဘာရနဲ့ဝေဘုံလာကိုပဲညှို့ရတာပေါ့ဦးစဉ်လေအဲ့ဒီလိုပဲဖတ်ဘူးတယ်ကွဲ့ရာဇကြောပြီမှာဝေဘုံလာတောင်ဟိမွန်တာမှာကေတာလာတောင်ကောင်းငယ်မှာနိလက်ခက်ပေါင်းတို့မှာလမြေပေါင်းတို့မှာသမုတ်ရဖြစ်တယ်တဲ့ဟိမွန်တာမှာဝေဘုံလာတောင်ရှိမှန်မတိတော့ သောကြိုပြီကဝေပုံလကိုပဲမှတ်ပြီးတော့ခြောက်လိုက်တယ်။ပြီးတော့ဟိမန္တာမှာကိလာဒ္ဒအောင်ဆိုတာမဟုတ်ဘူးကဲ့ဝေပုံလတောင်ဆိုမှမှတ်နေ။ကိလာဒ္ဒအောင်ဆိုတာအနောတတအိုင်ကိုရန်နေတဲ့တောင်ငါလုံးမှာတလုံးပါဝင်ပေဖြစ်တယ်ကွ။အဲ့ဒီတောင်ငါလုံးကတုတ်တဒနတောင်ကာလတောင်ဂန္ဓမာရဏတောင်စိဒတောင်ကိလာဒ္ဒတောင်ရဲ့လို့ငါးလုံးရှိတယ်ကွ။အဲ့ဒီဘက်မှာတော့ပြည့်စေကဗုဒ္ဓရှင်တို့ခေယောင်မြင့်လျော်ရာဖြစ်ပြီးဂန္ဓမာရဏတောင်ကအမျက်ဆုံးဖြစ်တယ်ကွ။ အဲ့ဒါကြောင့်လဲအနောတတရေအိမ်ကိုရန်နေခဲ့တဲ့တောင်တွေမှာကန္ဓာမာဒနာတောင်ကအမျက်ဆုံးဆိုမှမှန်နေခွဲ့သူနာဘုံမီတထုံမီကကေလာသတောင်ကလည်းပဲဒီငါးလုံးကကေလာသနာမည်ကိုယူပြီးမှဲ့ထားတာလို့ပြောရင်မှန်နေခွဲ့ဒီလိုနဲ့မောင်နှမနှစ်ယောက်စကားတွေပြောနေလိုက်တာတော်တော်ကိုညှနဲ့သွားခဲ့ပါပြီခဲခဲခဲအဲ့ကြတော့မနေကြတော့မှပဲချောင်းထဲမှာရေမို့ချိုးကြပေါ့စွန့်တော့တင်မို့လဲငပြောသေးတဖြစ်ဂျန်သေးတယ်ခွဲ့မနေကြမှာပဲစွန့်တော့ကရင်နဲ့အားရအောင်ဖူးကြခွဲ့ တီလုံးနဲ့ထွန်စောကတော့ဆရာလေးရဲ့နားမှာတရှုရှုနဲ့အပြ ёр သွားခဲ့ပြီးအဲ့ဒီနေ့က9ရက်မြောက်နေ့ညပါအနိနာပတ်ဝန်းကျင်မှာလေလူစုလူတယောက်မှမရှိခဲ့ပါဘူးချောင်းရံမြောက်တဲ့နေ့မှာတော့ထွန်စောနဲ့နှစ်ယောက်သားလေးစမ်းချောင်းထဲမှာရေမူးချိုးကြပြီးတော့အဝေအစားတွေလဲလဲဝဲကြပြီးဆွန်းတော့တင်မိုးအတွက်ငပြ ёр ဖီးကို깟ပြီးတော့ထိုင်ဆောင်နေတော့မှပဲကဲအချိန်ကျပြီးတော်ကြဆိုတီလုံးနဲ့အလောင်းတော်ကတ္တဘာထိုင်ကိုယ်ဝါကိုတွားခဲ့လိုက်ပြီးရောက်တဲ့အခါမှာတော့ဦးစင်းကဗတိစိတ်ပြီးတော့ တဲ့ကတစုံတစ်ခုကိုရှူရင်းနဲ့ကြောက်ဖြာကြီးကိုလက်နဲ့တုံးချဲပုတ်လိုက်ပါလေဒီခါမှာကြောက်ဖြာကြီးကအတွင်ဘက်ကနေပြွင့်သွားပြီးခဏကြာတော့ဟုံးငင်းဲမြည်ပြီးပြိ့သွားပါလေဒုတိယချိန်လည်းအဲဒီလိုဖြစ်ပြီးတော့တတိယချိန်မှာတော့တခါတည်းပြွင့်သွားပြီးပြန်ပြီးမပိ့တော့ပါဘူးဒီခါမှာတော့ရှေ့ကပဲဦးစင်းကဝင်သွားပြီးဆရာလေးတို့ကနောက်ကဝင်လိုက်သွားပါလေအခြေကိုရောက်တော့မိထွေ ဝေပုံလာတောင်ကဗရမများတွေကိုမမင်းကြီးတွေကယူပြီးတော့အလင်းရောင်ပူဇော်ထားခဲ့တာဟောလာကတတိမျိုးစုံနဲ့စွန့်တော်ကတ်ထားတာဒါကဗန္ဓရာတည့်ရည်တီးလို့ခေါ်တယ်ဟောလာကသဘူတပြည်တီးလို့ခေါ်ရဲခွဲ့တတိနတ်နေကမွေးကြိုင်နေပြီးတော့သူတို့လေယူလာတဲ့ငပြော်တီးတပြိကိုစွန့်တော်ကပြီတနားရီနောက်ကြောင်းအောင်ထိုင်ပြီးဖူးခဲ့ကြပါလေဖူးရင်လည်းဦးစင်းကရှောက်ပြရင်လိုင်ဂူတော်ရဲ့အဝင်ပေါက်ကတောင်ဘက်မှာရှိနေပြီးတော့ပုံသံတိုင်းမေ၆တောင်ပတ်လေရှိနေပါတယ် ဆိုင်ငုံကတော်တော်ကျပြီးအမြင်ကအတောင်80ဆီလောက်အမြင့်များရှိပါတယ်။အလောင်းတော်ကတော့ကိုယ်တွင်းဟရှေ့ဘက်မှာရှိတဲ့အောက်ခံကြောက်ဖြာဘက်မှာရှိနေပြီးတလုံးဘက်မှာစံတော်မူနေခဲ့ပါတယ်။အရက်တော်က6တောင်လောက်နဲ့စံတော်ကလက်လေးတည်းလောက်ရှိပြီးမြောက်ဘက်ကိုခေါင်းမြူတော်မူနေခဲ့ပါယက်ရလက်ကအောက်လက်ဝဲလက်ကအပေါ်အနောက်ဘက်ကိုမျက်နှာမူနေပြီးတော့တစောင်းအိတ်နေတယ်လို့ထင်ရပါတယ်။ဆိုင်ငုံအွားကတော့အလောင်းတော်ရဲ့ခြေရင်းဘက်မှာရှိပါတယ်။ဥပဇင်က အလောင်းတော်ရဲ့နောက်ကျောဘက်ကနေအပေါ်ဘက်ကိုလက်ဖြားလေးကိုကင်ပြီးမြှောက်လိုက်တဲ့အခါမှာတော့ပျော့ပျော့ကလေးနဲ့ပါလာခဲ့ပါတယ်။ဦးကောင်းတော်ကမှပြီမြှောက်ပြတဲ့အခါမှာလဲပျော့ပျော့ခွေခွေလေးနဲ့မြှောက်လာတာကိုတွေးရပါတယ်။အလောင်းတော်ရဲ့ရှိမှတော့ကုငယ်လုံးလောက်ရှိတဲ့ငကိုယောင်တောက်နေတဲ့စိန်နေကြောက်တွေပထမများတွေဝေတဝံကြောက်တွေစတဲ့ကြောက်ပေါင်းတရာလောက်မှာတော့ရွှေကလပ်တစ်ခုစီနဲ့တန်းစီပြီးပူဇော်ထားပါတယ်။အလောင်းတော်ရဲ့ရှိမျက်နှာဘက်မှာတော့ဖိုးသူတော်တစ်ပါးကတောင်းဝေးထောက်ပြီးရဲ့နေပြီးတော့ပထမတော့အယုတ်လို့ထင်ရပေမယ့် နောက်တော့မှအသက်ရှိနေတဲ့ဖိုးသူတော်ဖြစ်နေတာကိုတွေ့ရပါ යි ။ဆရာလေးကတော့အလောင်းတော်ကိုဖူးလို့မဝကြည့်လို့မဝဖြစ်နေပြီးဝမ်းမြောက်ဝမ်းသာနဲ့ပိထီတော်မဏ္ဍပ်တွေဖြစ်နေပြီးတော့နေမိုးတဲ့အချိန်လောက်ရောက်တော့ဥပဇင်းကိုကြိလိုက်တော့ဥပဇင်းကလည်းဖူးနေတော့မှကြည်တော်မပဲဖိုးသူတော်ကြီးကသွားကြသွားကြလို့ပြောတာကြောင့်ဥပဇင်းလည်းထွက်ကြတော့မှရုပ်ပြီးတော့ကြပြကြာထွက်လာခဲလိုက်ပါရဲ့။အလုံးကအပြင်ကိုရောက်တဲ့အခါမှာတော့လှိုင်းကုန်တကားကြီးလေဂျင်းကလေးမြည်ပြီးပိတ်သွားပါရဲ့။ နောက်ဆိုရင်ဖူးရတော့မှမဟုတ်ပဲတဲ့ဘေးတော့မှကတော်ခဲ့ပါတယ်ဆိုပြီးတော့ဥုံတုံးကျင်ထိုင်ချကြတော်ရင်လည်းဝန်းထဲကနေစုတ်တဲ့လာခဲ့ပါတယ်ဂျီလိုနဲ့ဥပဇင်လည်းဂတိတိုင်3ကတော်ဖူးပြီးမှပဲဂျီနေရောပေါ်လို့ပြောပြီးတော့ငပြောင်းတီတလုံးစီကြွေးလိုက်ကြပြီးတော့ထွန်းစုံတဲ့အတူစားလိုက်မိပါတယ်စားထွက်လာလေကသမင်းဆိုလို့မစားရပဲငပြောင်းတီနဲ့ပဲအသာဖြည့်ခဲ့ရပြီးတော့မောကျင်ပန်းကျင်လည်းမရှိနေထိုင်မကောင်းတာလည်းမဖြစ်ဖဲနဲ့တတောင်တတပဲတောင်ထဲနေဘော်ကိုဆင်းနိုင်တက်နိုင်ခဲ့ပါ යි okay အလောင်းတော်ကက်တဘကိုတော့ဖူးပြီးပြန်မို့ပဲရှိတော့နေကိုလာလန်တိုင်းဆက်တော်ရာခပဲပြန်မလားဖျက်လန်းကပြန်မလားကို့အရင်မှဆရာလေးကဆက်တော်ရာကိုဖူးပြီးမှပဲပြန်မတော်တော့ပါဘူးဖျက်လန်းကပဲပြန်မယ်လို့ရှင်းလိုက်ပါလေလာခဲ့တာက၆ရက်တောင်ရှိတော့ဖြက်လန်းကပြန်မယ်ဆိုရင်တော့ဒီနေ့တနေ့လုံးဒီမှာညားရင်နေတဲ့အကြောင်းပြောပြီးအပြင်ကနေအာယုံပြုတ်ပြီးတော့ဖူးကြပါတယ်တောင်ပဝင်းကြီးရဲ့နေကွန်လေရှောက်ကြည့်လေပဲကြပါတယ်ဘန်းတွေကလည်းလှလွမ်းတာကြောင့် ပြားတင်မို့ရီโซလိုက်ပြီးထွန်စောနဲ့နှစ်ယောက်သားခူးလိုက်ပြီးတော့တပွေးတပိုက်ကြီးရခဲ့ပါ යි အဒန်းတွေကမွှေးကြိုင်နေပြီးတော့တတော်လုံးတော်တော်လုံးကလည်းပန်းနဲ့အနေနဲ့မွှေးကြိုင်လို့ပါဒီလိုနဲ့ထွန်စောကအပင်ပေါ်တက်ခုပြီးဆီရလေးကအောက်ကောက်နေပန်းဝင်တွေကများနေပြီးတော့အလောင်းတော်ကပ်တဘာကူဝါးမှာတင်ပြီးပူဇော်ခဲ့ပါတယ်ညအုပ်ပိုင်းလည်းမအိပ်ပဲတစ်ချိန်လုံးမှပဲအပြင်ကနေအာယုံပြုတ်ပြီးတော့ဖူးမြော့လိုက်ပါတယ်ခੁနည်းရဲ့မြောက်တဲ့နေ့မနဲ့လင်းတော့ငပြောင်းဒီတလုံးစီပေးပြန်တာနဲ့စားလိုက်ပြီး ဥပဇင်းကညီမလေးကိုခရီးတခုတောင်းရလိမ့်မယ်။အလောင်းတော်အကက်တဘကိုဖူတည်ကြရတဲ့အကြောင်းဘသူကမှမပြောပြနိုင်။ခရီးတိုင်းတီးတဲ့ဆိုရင်ဥပဇင်းတို့တွေးကျင်နေတဲ့အခါမှာမိမာဘူဖီးယားကိုလာပြီးတော့စောရည်လို့ခေါ်လိုက်။ဥပဇင်းနဲ့တွေးရလိမ့်မယ်ကွဲ့။ဒီနောက်မှတော့သွားကြမယ်လို့ပြောပြီးကိုထုတ်ဘိုးကိုတဲလိုက်ပြီးတော့ရှီတစ်တစ်ကိုထွက်လာခဲလိုက်ပါတယ်။တမင်အိုတလုံကျက်လောက်သွားမိတဲ့အခါမှာတော့အီယော်ရီမြစ်ကိုျောက်သွားခဲပါလေ။ မြေနှမမလေးဆောင်ရင်နဲ့ထိုင်နေကြပြီးတခဏလောက်ကြာမှတော့လှေတစင်းနဲ့လူတယောက်ရောက်လာပြီးဥပဇင်ကအလောင်းတော်ကက်တဘောက်ကိုဖூပြီးပြန်လာတဲ့အကြောင်းပြည်မျိုးကိုပို့ပေးနိုင်မလားလို့မေးလိုက်တော့လှေသမားလေးတပည့်တော်ကအလောင်းတော်ကက်တဘောက်ကိုဖိုးတဲ့လူတိုင်းအခမယူပဲနဲ့နေဗန်ကတော့ပို့ပေးနိုင်တဲ့လူပါပြည်မျိုးတွေမကြပါဘူးအလိုရှိရကိုပို့ပေးနိုင်ပါတယ်ဖရားလို့ရှားပါတယ်လှေထွက်လာတဲ့အခါမှာတော့ဆရာလေးလေးဘလို့အိတ်ချင်မှန်းမသိအိတ်ချင်လာပြီးတော့အိမ်ွေမစင်နိုင်ခဲ့ပဲနဲ့မျက်စိမဖွင့်နိုင်အောင်ဖြစ်သွားပါတယ် မိကနေအိပ်ပျော်သွားခဲ့ပြီးဦးစင်းရဲ့ခေါင်းနိုးတန်ကိုကြားတော့မှမျက်စိဖွင့်ပြီးကြည့်လိုက်တော့အင်ဂျင်မြောင်တိုက်အဝင်ဝကခြေချမ်းစိနေဇရေလေးမှာအထုတ်ပိုးတွေပါရှားနေခဲ့ပါပြီ။အိမ်မက်များမတ်နေလားလို့ထင်ရပါတယ်။အနားမှလည်းဘာမှမရှိမနေ့စုံးသားချိန်လောက်ကလေဘော်တက်လာပြီးမိုးလဲချိန်လောက်မှာတော့ဇရေကိုပြန်ရောက်လာခဲ့ပါပြီ။အဲ့ဒီလိုနဲ့အင်ဂျင်မြောင်ကပြန်ရောက်တော့အလောင်းတော်ကဲ့တဲ့ပေါ့ကိုဖူးတွေ့ခဲ့ရတဲ့အကြောင်းပြောခြင်းခဲ့ပေမယ့်ပြီးထားတဲ့ခရီးကိုသတိရပြီးစိတ်ကုန်မနေချုပ်ထီးခဲ့ရပါတယ်။ ဒါပေမဲ့တင်ရမှာတော့တိတ်ကိုပြပြချင်တာနဲ့ဇေယျပေါ်မှာအတူနေကြတဲ့သတင်းသုံးမောင်တွေကိုအလောင်းတော်ကက်တပါဖူးပြီးခဲ့တဲ့အကြောင်းကိုပြပြပြခဲ့ပါလေ။ဒီလိုနဲ့ဥပဇင်းကိုတွေ့ချင်းရင်မြင်မာဟူဖျားကိုလာပြီးတော့တွွန်စောရည်လိုခေါ်လိုက်။ဥပဇင်းတို့လာခဲ့မယ်လို့မှာလိုက်တော့သူတရိရတာနဲ့ဒီနေ့မှာအဖို့တယောက်ကိုခေါ်ပြီးမြင်မာဟူဖျားကိုသွားပြီးတော့ရောက်ရောက်ချင်းမှာပဲတွွန်စောရည်လိုတကြောကြောအော်ခေါ်ခဲ့ပြီးပေမဲ့ဘသူမှပေါ်မလာခဲ့ပါဘူး။အတန်ကြာတော့အလောင်းတော်ကက်တပါကုထဲမှတွေ့ကြရတဲ့ ဘိုဒိုရီချွက်လာပြီးအလောင်းတော်ကက်တဘောက်ကိုဖူးတွေးခဲ့ရတဲ့အကြောင်းဘသူကမှမပြောပါနိုင်တော့မှားလိုက်ရတဲ့တီလာရှင်ကလူရကာရှောက်ပြောင်းနေတာကိုတွန်စော်တို့ကဘယ်လာတော့မှလဲတွားကြကုန်ပြီလို့ပြောပြောစွစွနဲ့တောင်အောင်ကိုပဲဆင်းသွားပါ යි ။ဆရာလေးလည်းငုံယိုပြီးပြန်ခဲ့ရပါ යි ။ကျွန်တော်လဲဖူးအောင်ချင်ပြောပြတာတွေကိုသူ့ရဲ့ပြောဟန်စုံဝန်တိုင်းမေးရေးတာမှတ်တာထားလိုက်ပါလေ။ဒီနောက်မှတော့ကျွန်တော်မှာပါလာတဲ့ငွေတရားကိုဖူးအောင်ချင်ကိုလှူဒန်းလိုက်ပြီးတော့ အဖိုးအခုပြောပြတဲ့ဖြစ်ပျက်တွေကတကယ်ကိုစမ်းကျက်ပါလေအဖိုးရေတိတိချာချာလေးကြီးကမှတ်သားထားပါရစ်ကျွန်တော်ကစာရေးစာဖြစ်အောင်စ조사နေသူပါအဖားရေစာရေးစာဖြစ်ပြီဆိုရင်အခုအဖိုးပြောပြတဲ့ဖြစ်ရဲ့စမ်းကျက်ကိုတိုင်းပြီကိုကျွန်တော်တင်ပြပေးပါမယ်အေးကွယ်တာတို့တာတို့တာတို့ငမည်းလေရီမန်းထားတဲ့စပါးဝါဒနာရှင်ဖြစ်ပြီးတော့တိုင်းညိုပြီချိုဆောင်ရံ့နိုင်တဲ့သူဖြစ်ပါစေလို့အဖားဆုတောင်းပေးပါတယ်ကွယ်ဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့ စာရင်းသူအရင်းအမာရေးသားထားတဲ့အံဩပနံဖြစ်ရဆန်းဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာပါ။နောက်နေ့မှလည်းအခုလိုမျိုးစိတ်ဝင်စားဝယ်ရဇာတ်လမ်းလေးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ကျမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ။